မင်္ဂလာပါလူငယ်အတန်အစီအစဉ်နဲ့ကြိုဆိုလိုက်ပါရစေ။ဒီနေ့အစီအစဉ်ကိုတော့ကျမစုစုမျိုးပိုင်ကနေတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။ဒီနေ့အစီအစဉ်တွေမှာတော့ပြရလောကအကြောင်းကိုမြန်မာနိုင်ငံကလူငယ်အဖွဲ့တစ်ဖွဲ့ကနေပြီးတော့စူးစမ်းလေ့လာဖော်ထုတ်မှုတွေပြုလုပ်နေတဲ့သတင်းကျူးကျော်တဲတွေမှာမိဘတွေနဲ့အတူနေထိုင်ပြီးအစစ်မြင့်ပညာရေးဖြစ်တဲ့စစ်တက္ကသိုလ်မှာလက်ရှိတက်ရောက်နေတဲ့လူငယ်တယောက်အကြောင်းနဲ့ဟင်းချက်နီးတွေကိုတင်နှံမတက်ဖဲနဲ့ကိုရိုင်းလင်းလာချက်ပြုတ်နေတဲ့အသက်14နှစ်အရွယ်ဘရာဇီးစဖို့ဘူးအကြောင်းစတဲ့လူငယ်သတင်းပုံရိပ်တွေကိုရှုစားသားရမှာပဲဖြစ်ပါတယ်ရှင်ပထမဆုံးအနေနဲ့လူငယ်တွေနဲ့ဖွဲ့စည်းထားတဲ့ Ghost Hunter လို့ခေါ်တဲ့အဖွဲ့တစ်ပွဲဟာပြရလောကအကြောင်းကိုစူးစမ်းလေ့လာနေကြပြီးတော့ဒီအပွဲဟာမြန်မာနိုင်ငံမှာပြရလောကသားတွေပတ်ဝန်းကျင်မှာတကယ်ရှိမရှိကိုပထမဆုံးလေ့လာရှာဖွေတဲ့လူငယ်ဖွဲ့တစ်ဖွဲ့ပဲဖြစ်ပါတယ်။ဒီအကြောင်းကိုရှုစားကြည့်ရအောင်ပါကျွန်တော်ဖန်တွေကိုပြောပြတာလည်းကျွန်တော်6နှစ်မှုရှိရဲ့ဆိုရက်စေယုံကိုကျွန်တော်တွားနေပါပြီ။ကဘာတဝမ်းကနိုင်ငံတချို့မှာပြရလောကနဲ့ပတ်သက်ပြီးစူးစမ်းရှာဖွေမှုတွေပြုလုပ်တဲ့အဖွဲ့တွေအများအပြားရှိပါတယ်။ Ghost Hunter လို့ခေါ်တဲ့လူငယ်တွေနဲ့ဖွဲ့စည်းထားတဲ့အဖွဲ့ဟာပြရလောကသားတွေပတ်ဝန်းကျင်မှာတကယ်ရှိမရှိကိုစူးစမ်းရှာဖွေဖော်ထုတ်ကြတဲ့မြန်မာနိုင်ငံကပထမဆုံးတရားရှာဖွေတဲ့အဖွဲ့တစ်ဖွဲ့ဖြစ်ပါတယ်။ကျွန်တော်တို့အကုန်လုံးကလူငယ်တွေလူငယ်တွေကျွန်တော်တို့ရာဒီပြရလောကနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဝမ်းလာပါတယ်စူးစမ်းလေ့လာခြင်းနဲ့ပေါ့စသချင်းကတော့ဟိုကျွန်တော်တို့အဲ group လေးတခုဖွဲ့တယ်ဖွဲ့ပြီးတော့ဒီတရားနဲ့ပတ်သက်တဲ့ဟာကိုဒီကိုယ့်ရဲ့ကိုယ်ပိုင်အတွေ့အကြုံရှိမှာပေါ့အတွေ့အကြုံရှိပြီးတော့စူးစမ်းလေ့လာခြင်းလားလေးအဲ့လိုမျိုးဖလှယ်ကြတာဖလှယ်ကြရင်လည်းနောက်ပိုင်းကျွန်တော်တို့ဒီအဖွဲ့လေးကိုဖွဲ့မယ်ဆိုပြီးတော့ကျွန်တော်တို့ကစိတ်ကူးရပါတယ်စိတ်ကူးရတော့ကျွန်တော်တို့စသချင်းဖွဲ့တော့ကျွန်တော်တို့အယောက်20လောက်ရှိတယ်ဒါပေမဲ့နောက်ပိုင်းကျတော့အခက်အခဲအမျိုးမျိုးကြောင့်လူတချို့လူတွေကမလုံနိုင်အောင်ထွက်တော့ကျွန်တော်နောက်ဆုံးပေါ့ကျွန်တော်နောက်ဆုံးအဖွဲ့ဝင်ကဟွာကြံတယ်၅ယောက်ကြံတယ်၅ယောက်ကြံခုနောက်တဲ့အစ်တစ်ယောက်ထပ်ရောက်လာပေါ့ကျွန်တော် admin တယောက်ဟုတ်ကဲ့ဗုဒ္ဓဘာသာဝင်တယောက်ဖြစ်တဲ့အတွက်ပြရလောကတကယ်ရှိတယ်ဆိုတာကိုယုံကြည်ပြီးဒီလိုတကယ်ရှိတဲ့အကြောင်းကိုလူတို့ကိုချပြချင်တယ်လို့ Ghost Hunter အဖွဲ့ဝင်တအူကဆိုပါတယ်ဟောကျွန်တော်ခံဝင်ချက်တော့ဗျာဟိုမြန်မာကျွန်တော်မြန်မာဗုဒ္ဓဘာသာဆိုတော့ပြရလောကဆိုတာတကယ်ရှိတယ်အဲကျွန်တော်တကယ်ရှိဆိုတော့ကျွန်တော်ယုံကြည်ရယ်အမှကျွန်တော်တို့ဖြစ်စေချင်တာကဗျာကျွန်တော်တို့ဒီတကယ်ရှိရဆိုတော့ဗျာဘယ်လိုဘလိုပုံစံတွေရှိတယ်သူတို့ဘာတွေဘလိုအတွေ့အကြုံတွေပေါ့ဟိုသူတို့တကယ်ဗျာသူတို့ကပြတ်လောက်ကဆိုတော့ဗျာသူတို့ကလိုလို့တင်မှာအကူကြီးလိုလို့အဲလိုရဆိုရင်ကျွန်တော်တို့ကအကူကြီးပေးဖို့အတွက်ကျွန်တော်တို့လိုမျိုးလေ့လာဖြစ်တယ်ပေါ့သူတို့ကဗျာဟိုပြတ်လောက်ကဆိုပြီးတော့တခြားနာမည်ခံစားရတဲ့အများကြီးရှိတယ်ဗျာကျွန်တော်အဲ့ဒါကြီးသိအောင်အဲ့ဒါကိုကျွန်တော်ဖော်ထုတ်ဖို့ရဖော်ထုတ်လို့ရအဆင်ပြေလောင်ဖို့ဗျာဟိုအားကြောင့်ဒီလိုရှာဖွေနေရင်းနဲ့မှာမကောင်းမှုသူစရိုက်လုပ်နေတဲ့တချို့နေရာတွေမှာပြရလောကဘက်ကနှောက်ယှက်တယ်ဆိုပြီးမဟုတ်မမှန်သတင်းလွှင့်တာတွေကိုလည်းပေါ်ထုတ်နိုင်ခဲ့တယ်လို့အဖွဲ့ဝင်တဦးကပြောပါရယ်ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကပေါ့ကျွန်တော်ရည်ရွယ်ချက်ပြရလောကနဲ့ပတ်သက်ပြီးတော့စူးစမ်းလေ့လာမယ်စူးစမ်းလေ့လာမယ်ပြီးတော့ကျုပ်ရှိတာဟိုဘယ်လိုပြောမလဲဟိုသူများပြောလိုမျိုးပေါ့သူများပြောလို့ကြောက်ဘူးနောက်မှပြောရတာမကြောက်စေချင်ဘူးဒါရောကြောက်တယ်မကြောက်တယ်ယုံတယ်မယုံတယ်အဲ့လိုမျိုးပေါ့လေးလာစီခြင်းနဲ့တည်စီခြင်းနဲ့အမ်ပြီးတော့ဟိုတချို့ကိစ္စတွေရှိတယ်တချို့ကိစ္စတွေဆိုတာဒီမကောင်းမှုဒုစရိုက်တွေလုပ်နေတဲ့နေရာမှာပေါ့ဒီပြရလောကဘက်ကနောက်ဆက်တယ်ဆိုပြီးတော့မဟုတ်မမှန်တည်နေလွင့်လာတာလည်းရှိတယ်အဲ့လိုမျိုးတွေကိုတခြားအနေနဲ့ကြီးကျွန်တော်တို့နေကမကြောက်စီခြင်းအမှန်တိုင်းပဲမြင်နေခြင်းနဲ့အဲ့လိုမျိုးပြီးတော့ကျွန်တော်တို့ရဲ့အဓိကအကြီးဆုံးယူရချက်ကတော့ကျွန်တော်ကနိုင်ငံเจ้าမှာရှိရဲ့အဲ့လိုကိုးဆန္ဒအဖွဲ့ဝင်နေတယ်မျိုးကျွန်တော်တို့ကလည်းအောင်မြင်ခြင်းနဲ့အဲ့အဲ့ယူရခြင်းနဲ့ကျွန်တော်တို့လုပ်နေရပါဟုတ်ဒီ Ghost Hunter အဖွဲ့ကို2015ခုနှစ်ကစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးအဖွဲ့ဝင်6ယောက်နဲ့ဖွဲ့စည်းထားတာပါ။ဒီအဖွဲ့ရဲ့လှုပ်ရှားမှုတွေကိုဗီဒီယိုတွေနဲ့တင်ပြထားတယ်။သူတို့ရဲ့ Facebook စာမျက်နှာဟာ online လူမှုကွန်ရက်မှာကြီးစုသူပြည်သူပေါင်းတိတ်နဲ့ချီရှိပြီးတော့သူတို့အဖွဲ့ရဲ့လေးလာရှာဖွေတာတွေအပေါ်ကိုယုံကြည်သူတွေထောက်ခံသူတွေရှိသလိုဝေဖန်ထောက်ပြသူတွေလည်းရှိနေပါတယ်ရှင်။
လက်ပြီးတော့အစစ်မြင့်ပညာရေးဖြစ်တဲ့စိတ်တက္ကသိုလ်မှာစိတ်ပညာကိုလက်ရှိသင်ယူနေတဲ့လူငယ်ဟာအခုလက်ရှိမှာမိဘတွေနဲ့အတူကျူးကျော်ထဲမှာနေထိုင်နေရပြီးသူ့ရဲ့ရည်မှန်းချက်ကိုစူးစမ်းအကောင့်ထဲပေါ်နေတဲ့အကြောင်းကိုညံဆိုးကတင်ဆက်ပေးထားပါတယ်ကြည့်လိုက်ရအောင်နော်ရန်ကုန်မြို့ဆေးတက္ကသိုလ်နဲ့မှာလက်ရှိဆေးပညာသင်ယူနေသူတယောက်ဟာအခုလက်ရှိမှာလူငယ်တွေထဲကနေထူးခြားတဲ့လူငယ်တယောက်အနေနဲ့စံတမူနာပြုစရာလူငယ်တယောက်ဖြစ်လို့နေပါတယ်မိဘတွေနဲ့အတူရန်ကုန်မြို့လှိုင်းသာယာပန်းလှိုင်းတရားအောက်ကကျူးကျော်တဲတွေမှာနေထိုင်ရင်းလှိုင်းသာယာကနေဆေးတက္ကသိုလ်နှစ်ကိုလိုင်းကားနဲ့နေ့စဉ်ကြောင်းတက်ကြောင်းစင်ပြုလုပ်နေသူဒီလူငယ်ရဲ့နာမည်ကတော့ပေါင်ကောင်းပြည့်ဖြစ်ပါတယ်ပထမဟွာ6လပိုင်းနေအချင်းအဝါရဲ့တက်တာ4လပိုင်းနေ4လပိုင်းနေတောင်းတက်ပြီး10လပိုင်းဒီကိုအဲ့လိုအိမ်မှာပဲနေတယ်ပေါ့ဒီ10လပိုင်းနောက်ပိုင်းတော့ဟိုကျွရှင်မှာပဲနေကျွရှင်မှာပဲနေပြီးတော့ရေးတာခုလာပဲပါဘာကျွန်တော်ငွေတော့လာတယ်လို့ပါပုံမှန်စာရေးနေတဲ့အခါဒီနေ့ကြောက်ပါကြောက်ကျွရှင်ဆောင်ရွက်ပြီးမှဆက်တင်ချလုပ်လို့ဆယ်လာပိုင်းနောက်ပိုင်းမှာကျွန်တော်ညဘက်17ခွဲလောက်စတဲ့ခိုင်း6နာရီရတယ်ပေါ့တင်နေတယ်ကျန်နေတယ်စတဲ့ချင်ရတော့အဲ့လိုအားကြတော့တခြားကျန်တယ်မောင်ကောင်းပြည့်ဟာတက္ကသိုလ်ဝန်ထမ်းစာမေးပွဲကို2015-2016ပညာသင်နှစ်မှာ5ဘာသာကုန်တူးနဲ့အောင်မြင်ခဲ့တာကြောင့်ကျူးကျော်တဲ့တွေမှာယာယီဖြစ်လို့နေထိုင်ရတဲ့လူငယ်တယောက်ရဲ့အောင်မြင်မှုသတင်းဟာမြန်မာတိုင်းငံလုံးမှာကြော်ကြားသွားခဲ့တယ်လို့သူရဲ့ပညာရေးကိုဆက်လက်ထောက်ပံ့ပေးမဲ့အလူရှင်အသီးသီးတွေကလည်းလာရောက်အားပေးခဲ့ကြပါတယ်။ဟိုကဘိုးတို့တို့ပညာအတန်းပညာမတိုင်ဘိုးတို့ဟိုခွန်အားနဲ့လောရတဲ့လုပ်တွေဘိုးတို့အလုပ်ကြမလောအောင်ပဲအစားလုပ်မှန်းထားပါတယ်။အဲ့မဲ့တို့ဆယ်ရန်အောင်လာတော့တို့ကတို့ဒီတက်မှအလိုရမယ်ဝဲရမယ်ဘယ်လိုဆိုတော့တို့ကိုယ်နဲ့ပြီးတော့တို့ကိုဘိုးချိုးသားကြအောင်လုပ်နေကြတာ။ဟခင်ဖြစ်သူကဆိုင်ကယ်တက္ကစီမောင်းနေပြီးမိသားစုစားဖို့နေရေးကိုဖြည့်ရှင်းပေးနေရတယ်လို့သားသမီးစုစုပေါင်း9ယောက်ရှိရမှာသားသမီးတွေကိုပညာတတ်တွေဖြစ်အောင်ပြုစုပြောထောင်နေသလိုသားသမီးတွေအားလုံးကလည်းအတန်းပညာမှာထူးချွန်သူတွေဖြစ်ကြပါတယ်။ဘယ်ဟာကပညာခေတ်ဆိုတော့ပညာကိုသိချာစူးစမ်းကြတာ။ကိုကဘယ်ဆင်းရောက်နေလဲ။ဒီကိုရောက်နေတဲ့နေရာမှာထူးထူးချွန်ချွန်စူးစမ်းနေတာ။မောင်ကောင်းပြည့်ရဲ့ပညာရေးအတွက်လက်ရှိမှာတုံးဆောင်မင်းသမီးစုပန်ထွာကလက်စင်ထောက်ပံ့တာဝန်ယူထားပေးပြီးမောင်ကောင်းပြည့်အနေနဲ့လည်းသူကိုယ်တိုင်ရေမှန်းခဲ့တဲ့ဆရာဝန်တယောက်ဖြစ်လာစီဖို့ရည်ရွယ်ချက်ကိုဒီဇိုင်းမမတ်စူးစမ်းနေတဲ့လူငယ်ဖြစ်ပါတယ်ခင်ဗျာဘရာဇီးနိုင်ငံဆော့ပိုလိုမှာနေထိုင်တဲ့လူဝစ်ရာဗီအိုလီလို့ခေါ်တဲ့အသက်14နှစ်အရွယ်လူငယ်ဟာအချက်ပြုတ်ဝါသနာပါပြီးတော့ဟင်းချက်နီးတွေကိုတင်နှံမတက်ဖဲနဲ့ကိုယ့်မသားကိုလေးလာချက်ပြုတ်ပါတယ်သူပြောပြတဲ့သူ့အကြောင်းကိုကြည့်လိုက်ရအောင်နော် Oi, meu nome é Lorenza Violi. Eu tenho 14 anos. ကျွန်တော်နာမည်က Luis Ravi Oliva. အသက်14နှစ်ရှိပါပြီ။ဆော့ပေါ်လိုမှာနေပါတယ်။ကျွန်တော်မာတာသေးမှာပညာသင်နေတယ်။ Meu gosto por cozinhar. ကျွန်တော်အသက်6နှစ်9နှစ်ကတည်းကဟင်းချက်ဝါသနာပါတာပါ။တနင်္ဂနွေနေ့တိုင်းကျွန်တော်တို့မိသားစုနေလဲစားထမင်းဝမ်းရှိပါတယ်။ကျွန်တော်တို့မိသားစုအားလုံးအချက်ပြုတ်ဝါသနာပါပါတယ်။ကျွန်တော်အဖေနဲ့ဦးလေးကစားတော့ဆိုင်ဖွင့်ထားတယ်။ Familia italiana.Sabia muito e cozinhava as coisas que são ကျွန်တော်အဖွာက bronze မှာမွေးတာပါဒါပေမဲ့အီတလီလူမျိုးပါကျွန်တော်တို့မိသားစုအားလုံးတာမန်ဟင်းမျိုးကိုအရသာရှိအောင်ချက်တက်ကြပါတယ်အဖွာကဟင်းသင်းဟင်းရွက်အများကြီးပါတဲ့ဟင်းတွေချက်တက်တယ်ကျွန်တော်ဟင်းချက်တဲ့သင်တန်းမတက်ဖူးပါဘူးကျွန်တော်မိသားစုတွေစီကပဲလေ့လာသင်ယူခဲ့တာပါ Tudo isso da minha família Como mais gosto de cozinhar é comida italiana em geral porque ကျွန်တော်ကအီတလီအစားအစာချက်ရတာပိုစိတ်ဝင်စားပါတယ်ဘာဖြစ်လို့လဲဆိုတော့အီတလီကကျွန်တော်တို့ရဲ့ဇင်းမြစ်ဖြစ်တယ်လို့ကျွန်တော်ငငယ်ကလေးကစားခဲ့တာပါကျွန်တော်တခြားယဉ်ကျေးမှုတွေကိုလေ့လာတယ်လို့သူတို့ရဲ့ရိုးရအစားအစာတွေကိုလည်းစမ်းချက်တယ်ကျွန်တော်ကတော့အီတလီစာချက်ရတာကြိုက်တယ်အရသာလည်းရှိတယ်ဒါကြောင့်ကြိုက်တယ်တနင်္ဂနွေနေ့လယ်ထမင်းဝိုင်းဆိုတခြားလူတွေကအသားကင်တွေလုပ်ကြတယ်ထမင်းဝိုင်းမှာလည်းသူတို့ကကျွန်တော်တို့ကိုညစာချက်ဖို့ပြောတယ်နောက်ပြီးမုန်းလိုမျိုးတရေစာတွေချက်ဖို့တောင်းဆိုကြတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်ဟင်းချက်ဝါသနာပါတယ်ဟင်းချက်တက်တယ်ဆိုတာတချို့ကမသိကြဘူးကျွန်တော်စွမ်းရည်ပြိုင်ပွဲဝင်ပြိုင်ရင်းလူတီများလာတယ်ကျွန်တော်ချက်တာကိုကြည့်တဲ့သူတွေလည်းကြိုက်ကြတယ်ဆိုတော့ကျေနပ်ပါတယ်ကျွန်တော်ဟင်းချက်ပြိုင်ပွဲမှာစုရတယ်ကျွန်တော်တော့ဆ္ကောလာအော်ကိုနေတော့ဖ
Jono hinchada apien, video game store ane, polong canaba, wadanapa ware. Tajo, Jono him a cheddar a chain, tamamaho, chanted a chain su, tanga genuine casare. Voni vira poera com meu pai, eu saio, eu passeio com a minha cachorra, faço essas coisas. Toama, mete yagaro, Jono junior subumu, hinchapian, buema suyare. Emma Tainuga Nemeji Subu Muri, Tulosi Gani, Jono Pinario, a tui junior, a miaji yalide. Eragaro, Jono to a jimadon subabe. Jenogaro, Yaujali, do your main clear, do your chicken to me hint chat the delu temare. Ama, me machine a chainsu, go father go, chep you sad out dinner. Hinchetagale and Nubin at the Muawe, the Cadali, a sad dog, Lurie, one as a Yoshin Zedu, young less in any. Pra mim, cozinha, I am. Now send it to no gila, you know. Brazima, a gonzon sad out sign the sign Panjamare. Nemejis who move kitchene. Kabana Kiri, Dwabi, Maduni, Quebjare, Jinji Murigo, Lila Chene. ထလောက်ပါပဲဟုတ်ကဲ့ဒီကနေ့အတွက်ကျမတို့ရဲ့လူငယ်အသံအစီအစဉ်ကိုဒီမှာပဲအဆုံးသတ်ပေးပါပါလူငယ်အသံအစီအစဉ်ကိုနေ့စဉ်ထုတ်ပြန်ပေးနေပါတယ်လူငယ်အသံ Facebook စာမျက်နှာ TVB Youth Wide ကနေလည်းဆက်သွယ်သတင်းပေးပို့နိုင်ပါတယ်နောက်နေ့တွေမှာလည်းထူးခြားတဲ့သတင်းတွေနဲ့စိတ်ဝင်စားစရာအစီအစဉ်တွေကိုတင်ဆက်ပေးသွားပါဦးမယ်နောက်နေ့တွေမှာပဲပြန်လည်ဆုံးကြရအောင်နော်